မင်္ဂလာနေနေခင်ပါရှင်။ပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှူးဌာနမှ2020ပြည်နှစ်နိုမာလာ29ရက်နေ့နနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနေ့6နာရီခွဲချိန်တိုက်ခိုက်ရရှိခဲ့တဲ့အနေအဆုံးကူချိန်များကတော့နေပြည်တော်မှာ20ဒီဂရီစင်တီဂရိတ်68ဒီဂရီဖာရန်ဟိုက်၊ရန်ကုန်မြို့မှာ22ဒီဂရီစင်တီဂရိတ်82ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ19ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနေ့6နာရီခွဲချိန်မိုးလေဝသဂျူရိုမှာဖဲ့အောင်ရရှိတဲ့ပုံရံမင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အရှိလေပိုင်းတို့မှာတည့်ရင်သေးငယ်ဖြစ်ရနေပြီးကပ်လီပင်လယ်ပင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတည့်ရင်သေးနေမှာတိတ်ထူထက်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းစွန်းနဲ့တောင်ပိုင်းဒေသတွေမှာတည့်ရင်သေးငယ်မှာတည့်ရင်သေးတဲ့ဖြစ်ရနေပြီးကျန်ဒေသတွေမှာတည့်ရင်သေးငယ်ဖြစ်ထွန်းနေပါတယ်။မင်္ဂလာပင်လယ်အော်ချင်းနေရတော့မင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အရှိလေပိုင်းတို့မှာတည့်ရင်သေးငယ်ဖြစ်ထွန်းနေပြီးကပ်လီပင်လယ်ပင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတည့်ရင်သေးနေမှာတိတ်ထူထက်နေပါတယ်။မြမပင်လယ်ပင်မှာလှိုင်းရသင်တင်ရှိပါမယ်။လှိုင်းရမြေမှာမြမကန်ဝင်တဲ့လျှောက်နဲ့ကန်လွန်ပင်လယ်ပင်တို့မှာ၄ပင်မှာ၇ပင်ခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေထိခံမန်းချက်အနေနဲ့ကတော့ကချင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ချောင်းမိုးနှင်းငယ်ထစ်ဆုံးရွာနိုင်ပါတယ်။စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်အေယာဝေတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့ဝင်ပြည်နယ်တို့မှာတည့်ရင်တည့်တည့်ဖြစ်ထွန်းပြီးရခိုင်ပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာအများအားဖြင့်တာယာပါမယ်။နေပြည်တော်နဲ့အနီးတဝိုင်းအတွင်းဒီကနေ့ညနေခင်းမိုးလေဝသအခြေအနေခံမှန်းချက်ကတော့အများအပြားတာယာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွင်းဒီကနေ့ညနေခင်းမိုးလေဝသအခြေအနေခံမှန်းချက်ကတော့တည်ရင်ထဲငယ်ဖြစ်တော့ပါမယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွင်းဒီကနေ့ညနေခင်းမိုးလေဝသအခြေအနေခံမှန်းချက်ကတော့အများအပြင်တာယာပါမယ်အမြင့်ဆုံးမူချိန်မှာ37ဒီဂရီစင်တီဂရိတ်88ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခံမှန်းချက်ကတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝေတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့ဝင်ပြည်နယ်တို့မှာညမူချိန်များအနည်းငယ်တိုးလာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနေ့ခုနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုယ်စိတ်နှပြချမ်းသာကြပါစေရှင်